ခန္ဓာဝုံကိုလွယ်ကူစွာဆောင်ရွက်နိုင်ပါစေဆရာတော်ပြည့်ရန်ကင်းပါစေကိုယ်စင်ရဲ့ကင်းပါစေစိတ်စင်ရဲ့ကင်းပါစေဆရာတော်ပြည့်ရန်ကင်းပါစေဆရာတော်ပြည့်ရန်ကင်းပါစေဆရာတော်ခန္ဓာဝုံကိုသာသနာဝုံကိုလွယ်ကူစွာဆောင်ရွက်နိုင်ပါစေသာဓုသာဓုသာဓုဆရာတော်တရားဟောဖို့ဓမ္မပလင်ပေါ်မှာဖြစ်ဖြစ်ဆရာတော်အစဉ်ပြေပြနေရဖြစ်ဖြစ်တို့တုံးတော်မူရရှောက်ထားပါတယ်ဗျာဟမ်မိုင်းနဲ့ပလင်ပေါ်မှာကျရင်တော့ပိုးဆင်းပြီးပါဗျာဆရာတော်မထိုင်ရင်မှုဆိုရင်လည်းအောက်မှာတပြည့်တော့ခင်းပြီးလို့ရပါတယ်ဆရာတော်ဘယ်လိုဆင်ပြေလဲဗျာမမဒီပေါ်ကပူကောင်းတာပါဆရာတော်မဒီပေါ်မှာပဲကိုညီဓာတ်ပုံမှတ်တမ်းလေးပါလေရားရပြီတော့ဟိုဘက်သွားပါအောင်မဆရာဟိုဘက်ခမ်းပါဆရာတော်ဆင်ပြေတယ်လို့ဟောပါဗျာမမတီလာပေးပြီဗျာတီလာတော့ပေးကြမလို့တော့ဆရာတော်စီစဉ်တိုင်းဒီလား၅ပါးဒီလားပေးပြီးပါဗျာပြီးတော့လည်းမိတ်ဆက်ပေးပြီးပါဒါတော့အကြောင်းပဲဆရာတော်ပဲဝိထုကတ်ခြင်းနဲ့လူကြီးဆရာတော်သာသနာ့ခရီးပဲဆရာတော်ကဗမာပြည်မှာတရားကြီးတစ်ခုဆောင်တယ်နော်ကျွာလေးတွေ့ရမှာဆရာတော်ရဲ့သာသနာ့ခရီးကိုနိုင်တော့ပေါ့နော်အဲ့ဒါဆရာတော်ရဲ့ဘေးရင်စိတ်တို့ပါတော့တတ်နေတော့လူနိုင်ပါတယ်ဟိုတယ်လီဖုန်းလေးလည်းစတားနေပါလို့နော်ဒါကလည်းခုနားလည်းပြန်ကြည့်တယ်ကလေးလေးဟောဣဒံမေဘုံညေဣဒံမေဒါနေနိဗ္ဗာန်သောပစ္စယောဟောတုချမ်းသာတကဒါနာလူပိမသာနေဝလာဘုရားလုံးဝါဒဘုရားလည်းစီပြုလို့အထုတော်ကြောင့်ဘုရားလုံးတိတ္တမင်းသားယောတောတရာဒီဝီတို့ချမ်းသာတကယ်သူလောကီလောကိုချမ်းသာရပါစေတာချမ်းသာကြပါစေကုန်တို့တည်းနမောတတဗကဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဗုဒ္ဓံတရဏံဂိသာမိဓမ္မံတရဏံဂိသာမိသံဃံတရဏံဂိသာမိမိဂံဘုရားကြီးတို့စေရနာရှင်ကုတုရှင်ဒါနာရှင်ပရမေရှင်အပေါင်းတို့နှင့်တရားဟောတရားနာပူယံကွာ၍နိဗ္ဗာန်ရစီကြောင်းစုပန်တောင်းကနမမိဝန္တိဝန္ဒာမိရှိခိုးဘာယဗုဒ္ဓမြတ်စွာဘုရားပရိတဟိတမေစီယဟိတမေဣစရံဘရောနိညတဒုက္ခမေစီယမမေစာဣစရံဘရောပရိတဒုက္ခပါရူဤဟိတံအကျိုးစီးပွားမှန်သမျှတွေကိုအစီတံလိုလားနေတဲ့ဆောင်ရွက်နေရပါလို့ဤပရောစအတုတပါတို့ကလည်းဟံငါတို့ဤတတနတသာတတနာတို့ဤဟိတံအကျိုးစီးပွားမှန်သမျှတွေကိုအစီတံဤစတုလိုလားနေတဲ့ဆောင်ရွက်နိုင်ကြပါစေကုန်တော့တည်းဤပရောစတုအံငါဒီပရောစတုတပါတို့ဤဒုက္ခံကိုယ်စိတ်နဲ့ပါဆင်းရဲပင်မညံ့နွမ်းမှုလို့နာအိစီယအလိုမရှိပါပရောစတုတပါတို့လည်းဟံငါတို့ဤဒ
ဒုက္ခံကိုယ်စိတ်နှစ်ပါးဆင်းရဲပင်မညံ့နွမ်းမှုကိုနိုင်စီရနိုင်စီတူမလိုလားမနစ်တဲ့ပဲရှိနေကြပါစေကုန်တော့တည်းခရမင်္ဂလာအကျင့်တရားပေါင်းပြည့်စုံနေတော့စီစာညချမ်းချင်းအာဃာတမေယတရားနာပရိသတ်အပေါင်းတို့ကိုအကြောင်းပြုပြီးမှဟောကြားနာကြားရမယ်တုတ်တန်တေသနာတရားတော်ကအောရညကင်ဒူဒီမတောတာနိကဒူဒီဆုကြည်အောင်အောရညကင်ဒူဒီမဒီပြောပြီးလားမဆိုတော့ယနေ့ညတရားနာပရိသတ်အပေါင်းတို့အကြောင်းပြုပြီးမှဟောကြားနာကြားရမယ်ဒေသနာတရားတော်ကအောရညကင်ဒုတိမတောတာနိကဒုတိဆုကြည်အောင်တရားတို့မဟုတ်စိတ်တုံးကြီးကိုရကြည်တုံးကြီးကိုချတုတ်တန်ဒေသနာတရားတော်ပြောကြည့်အောင်ဟုတ်ပြီဘယ်လိုလဲဆိုတော့ဟောကြားနာကြားကြရအောင်ဧကံသမယံအခါရဘာနိဗုဒ္ဓပမုခေဗုဒ္ဓတက်တော်ထင်ရှားရှိစဉ်အခါတော်ယောက်ျားတွေမိန်းမတွေကျမ်းမာဖို့ချမ်းသာဖို့ဗုဒ္ဓမြတ်စွာဘုရားတနိုင်ငံပြီးတဲ့ကတနိုင်ငံကိုကြွတယ်တမျိုးပြီးတဲ့ကတမျိုးကြွတယ်တရွာပြီးတဲ့ကတရွာကြွတယ်တထနာပြီးတဲ့ကတထနာကြွတယ်တတော်ပြီးတဲ့ကတတော်ကြွတတောင်ပြီးတဲ့ကတတော်ဘုရားမြတ်စွာဘုရားလက်လေပြီးတော့ဒါနာအဂါထာတိလအဂါထာတိကအဂါထာမိကအဂါထာယထာတင်ချံအစဉ်တိုင်ဟောကြားတယ်ပိဋကသုံးပုံကိုတူရရောချုပ်ရှင်တော့အခုနတင်ပြတဲ့တိုင်ဟုတ်တယ်ဒါနာဂါထာတိလအဂါထာတိကအဂါထာမိကအဂါထာမိကအဂါထာဆိုတော့မိဖို့နိဗ္ဗာန်ရတဲ့အကြောင်းတိကဂါထာဆိုတော့မတိသေးတဲ့အတူတူဒုက္ခတိပုံမှာစူးစံတဲ့အကြောင်းတိလဂါထာဆိုတော့အာလုံးတိပိတာဒါနာဂါထာဆိုတော့အာလုံးတိပိတာဒီလိုဗုဒ္ဓမြတ်စွာဘုရားဒါနာဂါထာတိလဂါထာတေကဂါထာမေကဂါထာဟောကြားတဲ့တိုင်ကြစ်ကြံပွားများအားထုတ်ဘုရားတသနာနီလပမာဟုတ်ဒီလိုနေဗုဒ္ဓမြတ်စွာဘုရားတသနာနီလပမာထွန်းလင်းတော့ပါနေတဲ့အခါတိတတော်မိခင်မမွေပေတော့တာတယောက်သမီးတယောက်တက်တန်းကုန်ကံကုန်ဘာဖြစ်လဲတိတက်တန်းကုန်ကံကုန်ဘာဖြစ်လဲတိတိုင်းဒုက္ခတိပုံမှာပြီးဒုက္ခတိပုံမှာချောင်းကံနေတယ်ပေါ်ကြောင်းလေအခုဥစဉ်ရှိရတက္ကမမတွေကဲ့သို့ဖြစ်စဉ်နေတော့နော်ဖြူစင်တဲ့ဒီလဖြူစင်တဲ့ဘာဝနာတကူတွေကြောင့်တည်တိုင်းဒုက္ခတိပုံမှာပြီးဒုက္ခတိပုံမှာတော့နေဒီလိုနေဘုရားမြတ်စွာဘုရားသာသနာနီလပမာထွန်းလင်းတော့ပါနေတဲ့အခါကုလပုဒ္ဒအမျိုးကောင်းသားတွေအမျိုးကောင်းတသနာပြုတယ်ဘလို့တသနာပြုလဲဆိုတော့ဟေးငါတို့တတန်တရားလုံးမွေးတီဒုက္ခသစ္စာမွေးတီအချမ်းမရှိငရုကမောစရကုတုရူပဝစရကုတုအာရူပဝစရကုတုမိဘုံပြန်ကြီးလို့တစ်နဲ့ပြီမှာကုတ္တိကုံတဲ့အခါမြေကြီးကိုဘိုးတတနာပြုရင်လုတ်သမျှဒုက္ခမွေးတီနောက်တစ်မျိုးနောက်တစ်ပုတ်မတိသေးတဲ့သူတွေအတတပတတအာနာပါနရှုတည်ရနှစ်ရသုံးရလေးရငါရခုနှစ်ပြည့်တဲ့အခါဝိတ္တိချုပ်ဝိစာရပီတိဒုက္ခဖြစ်တဲ့ဧကဂရဇံငါပါပြီဇံငါပါပြီဇံပြီးဆုံးနေတဲ့အခါဇံဝင်စားပြီးမှပဲဇံဝင်စားပြီးမှပဲနေတယ်တစ်တန်းကြီးရတဲ့အနိစ္စတစ်တန်းကြီးရတဲ့အနတ္တတစ်တန်းကုန်ကံကုန်ဇံနဲ့သုတိစိတ်ကြတော့လို့ပြမပုံရောက်သွားတယ်ဘယ်ရောက်သွားတာပြမပုံ
ตะชัวตะกะบาตะชัวตุงกะบาตะชัวชาวกะบาตะชัวกะบาตะเสกตะชัวกะบานะเสตะชัวกะบาคนเสติโรจาจิริမတို့လိုထမင်းလည်းမစားရေလည်းမတောက်တော့ဘူးဘာလဲလို့ဆိုပီတိနဲ့ပြီးဆုံးမှချမ်းသာစွာနေတဲ့အဲ့ဒီဇန်ဒီရလည်းအနေစာအနတ္တအနေစာအနတ္တဂုံခုနမိဘုံပြန်ကြီးလိုပဲမိစာစီကုံတဲ့ကမြေကြီးကိုဘိုးပြုတ်ကြတယ်အဲ့ဒါကြောင့်လုတ်သမျှဒုက္ခဝိတ္တိအခြားဒုက္ခသစ္စာအခြားမရှိဘူးဒုက္ခသစ္စာပဲရှိတယ်ခုနတင်ပြတဲ့ကုလပုဒ္ဒအမျိုးကောင်းသားတွေအမျိုးကောင်း30မျိုးကောင်းသားပဲနေဆဲလဲစုပြီးမှအခုနလိုပဲသူတို့တတနာပြုကြတဲ့ကောင်းမောဆိုတော့ကုသိုလ်ရူပောဆိုတော့သူအရူပတော့ပန်းတိုင်ပါလေမွေးတီအဲ့ဒါကြောင့်ငါတို့ဒီမွေးတီကလွတ်အောင်တဘောမတူတဲ့သူရှိသလားမရှိဘူးတဲ့တွားကြမယ်ဆိုရင်ဘုရားတသနာမှာရောက်လာတယ်ပန်ချားတယ်လျှောက်ထားတယ်ပန်ချားလျှောက်ထားတော့ခွင့်ပြုတယ်ခွင့်ပြုရှင်ပြုတယ်ရှင်ပြုပြီးမှယဟန်ပြုတယ်ယဟန်ပြုပြီးတဲ့အခါပရိယတ်တွေတင်တယ်မူကြိုးကြောင့်အငြိတန်လက်တန်ခြေတန်စပရိယတ်ပြီးတဲ့အခါဘာလို့ရမှာလဲပฏิပတ်မပฏิဝေဒပညာမေပညာဖို့ပညာရကြမှာပရိယတ်ယပฏิပတ်ပฏิဝေဒပညာရပရိယတ်သူ့အတွက်ပฏิပတ်ကိုအတွက်ဒီလိုတတနာပြုပြီးတဲ့အခါပရိယတ်ဒီစာရီပြီးသွားတဲ့အခါတရားမတို့ဝိတ္တိလို့ဖို့တရားကျင့်ကြစုပန်ကြားလျှောက်ထားမှာသူတို့တင်ထားတဲ့သင်္ကန်းစာတိုင်းကုန်းလို့ယူပြီးတဲ့အခါမြို့ထဲမှာရွာထဲမှာဆိုလို့ရှိရင်တော့ငါတို့တရားကျင့်ဖို့တရားအားထုတ်ဖို့တရားရဖို့ငါတို့တမာတိနေတဲ့သူတွေခက်ခဲတဲ့ကြောင့်တိုးသွားကြမယ်ဘယ်လိုလဲအားလုံးသွားမယ်တော့ရောက်သွားတယ်Origin do thinking Tamari, Rokum do thinking Tamari, Avicatani do thinking but by do thinking Ping the bad do thinking Tama, Tapana do thinking Tama, Krupesa do thinking Tamar, Yatan do thinking Tama, or you can do thinking, or Rokum do thinking, Abotica do thinking. Tisiurai do thinking, a pandago do thinking, and nitisi do thinking, totanica do the lesson Priya Martina Keda thinkers, a patipa ma do the heart really a pare, neighbor, twallow to the pound, take profit Piachidia, the YouTube, a consultama mesa, the YouTube yara, do dimbe. နိဗ္ဗာန်သွားလို့တဲ့သူတွေအကောင်းဆုံးဓမ္မမိတ်ဆွေရပါလေပြောကြည့်အောင်ဒီလိုပန္တိပရောဟိတ်ပညာရှင်မတွေဒီလိုထုတ်ပြတယ်ဒါကြောင့်အခုနယဟန်30ဟာတောကိုကြွပြီးမှတောထဲကိုရောက်လိုက်တာနေပဲပါတိမောက္ခတံဝရတီလာအိန္ဒြိယတံဝရသူတီလာဒုတင်တီလာတို့လေးစုံလက်ကင်ထားဒီမှာသူတင်ယူခဲ့တဲ့အတိုင်းအတ္တတအပတ္တအာနာပါနာဒီကံဝပတ္တံတောဒီကံဝပတ္တံတိပါသနာတိနဲ့ရတ္တံဝပတ္တံတောရတ္တံဝပါသနာတိနေသတိအတ္တပတ္တအာနာကမ္မထံကိုစိုက်ပြီးမှဤကိုယ်တော်မောဤကရရှုတယ်သူတို့ရှုကြတယ်တရေနှစ်ရေတစ်ပတ်နှစ်ပတ်လောက်ကြာတော့တဲ့အခါဝိတ္တိတွေချုပ်သွားတယ်ဝိတ္တိဆိုတာကြံစီတာတွေတွေးတောတာတွေငေးမောတာအကုန်လုံးချုပ်ဝိတ္တိချုပ်ပြီးတော့ဝိစာရတစ်ခုတည်းဖြစ်လာတော့ဝိစာရတစ်ခုတည်းဖြစ်ပြီးတော့ဝိတ္တိချုပ်တယ်ဝိစာရဖြစ်တယ်ပီတိဖြစ်တယ်ဒုက္ခဖြစ်တယ်ဧကိကရဇံအင်္ဂါ၅ပါးပြည့်စုံဇံချမ်းသာနေပဲနေတော့တယ်အလုံးအပါ30လုံးဟာအဓိပတိဇံရတယ်ဇံဝင်စားပြီးမှပဲချမ်းသာစွာနေကြတယ်ချမ်းသာစွာနေကြတယ် or you can do this ဆောက်တည်တဲ့ပင်တစ်ပတ် do this ဆောက်တည်တဲ့ပ
ปัจจุบันดูดีสาวดีเดเอกาตนีดูดีสาวเดขลุปิสาดูดีสาวดีเดทิสิวริดูดีสาวดีเดนิติสิดูดีสาวดีเดဒီလိုစွမ်းနိုင်တဲ့မြတ်လူတွေစောင့်တည်ပြီးမှအပမဒီနာမမိတ်မလျော့မဘောမစကတိုင်းတရားရှုသမထတရားရှုသမာဓိတရားရှုဒီသုံးမျိုးကိုရှုဘာကိုရှုတာလဲဆိုဖြစ်တာကိုရှုတာသမထဆိုတော့ဖြစ်တာကိုရှုတာမြင်နေကြားတယ်စားတယ်ရှုတယ်ဖြစ်တာကိုရှုတယ်သမာဓိတည်ပြီးမှခုနပြောတဲ့ဥမာပတိုင်ပါဠိဝါဒဥဒကေရှင်ရေကိုရေဝါဒရေပါဠိမြေကတိုင်းရှုမြေကတိုင်းမြေဘဒူဒီလိုဖြစ်တာကိုရှိတဲ့အတိုင်းရှုဖြစ်တာကိုပဲရှုဝိတ္တိချုပ်တော်ဝိသရာပိတိဒုက္ခဧကဇန်နီယအကုန်လုံးရတဲ့ကဘာဖြစ်သွားလဲဆိုကိလေသာငုတ်သွားတယ်လောဘဒေါသတွေငုတ်သွားတာဇန်ကအဓိပတိအာကြီးတဲ့အခါဘာမှကိလေသာတွေမပေါ်တော့အဲဒီမှာငါရှမ်းတာတော့ဖြစ်တော့တာကိုငါမှကိလေသာလည်းမရှိတော့ဒါအပါတိုင်းဒီလိုငါယန္တာဖြစ်ပြီးငါယန္တာဖြစ်ပြီးသူလည်းဒီလိုကိုလည်းတော့ဝါလည်းကျွတ်တော့တယ်ငါတို့ဖျားပူသွားကြရအောင်ကောင်းတယ်ဆိုရင်မှဖျားပူသွားတယ်အခါစီတဝံကျောင်းသားရောက်နီးလာတဲ့ကအိုးအာနန္ဒဖျားညီပွားအာနန္ဒဖျားအိုးငါဖျားပူလာတဲ့တန်ဃာတော်တွေငါမလို့ငါရှိမလာနေတော့ပြောငါရှိမလာနေသူတို့ကိုသူတို့တော့ယဟန္တာအနန္ဒငါဖေးရမဖူးရဘူးငါရှိမလာနေတော့ပြောငါရှိမလာရဘူးတော့ပြောမလာပါဗျာမြတ်စွာဘုရားရှိမလာရဘူးဆိုဖေးလို့ပြန်ပြောရမလဲသူတို့တင်းချိုင်တုတ်တံကိုတွားလို့ပြောလိုက်မလာပါမြတ်စွာဘုရားမြတ်စွာဘုရားကိုဥတည်ရှိခိုးကြောပြီးတဲ့အခါမတို့ကိစ္စပြီးရန်လာပြီးဖြစ်ပြီးမြတ်စွာဘုရားတော့ကြောမယ်ကျောင်းဝင်တဲ့ဝင်ခါနီးမှာဝင်မလို့လုံကြတဲ့အခါလက်ကတော့တင်ကန်းကိုလက်ကတော့တစ်ဖြစ်တင်ပြီးဝင်မလို့တော့ရှိခိုးမှကျောင်းကိုဝင်မလို့ပြင်ချာဟေးကိုရိုနောက်ဆုကိုရိုနောက်ဆုဘုရားလေးမခံဘူးဘုရားလေးမလို့ဟာဘလို့ဖြစ်လဲဘုရားမတွေ့ရဘူးတဲ့ကိုတို့အဖွဲ့ကိုလက်မခံဘူးတော့ဟုတ်ပြီအတိတ်ပဲတော့ရှိမှာပဲကုစီစိတ်ထဲအတိတ်ပဲတော့ရှိမှာနော်တဲ့ငါတို့တော့အာနန္ဒဘယ်ကိုဘုရားလက်မခံငါတို့ဘယ်ကိုဘာလို့အောင်မလဲတော့တင်းကျပ်တော့ပြောလို့ပြောတယ်ဟုတ်ပြီဆိုအဲ့ဒါนี่ရဟန်း30ဟာသူတို့ကိုသူတို့ရဟန်းတာထင်းတဲ့သူတွေကတင်းကျပ်မှာသွားတော့တယ်တင်းကျပ်ကြီးထဲမှာလည်းရောက်တော့တယ်စထွေးတယ်လူတေကောင်းအယိုးတွေလေပင်စီအယိုးတွေလက်မောင်းယိုးတွေချီစီယိုးလက်စီယိုးနံယိုးတွေတင်ပဆုံယိုးတွေအယိုးတွေလူတေကောင်းစပေမလီရောအကုန်လုံးနဲပုကစောနဲစထွေးတွေတွေ့တယ်တချို့ကြတာထိတ်လန့်จิตတိမွင်းရင်ထားတယ်ကြောက်တယ်တုံလို့တယ်ယွန်းနဲ့စိတ်လည်းဆုပ်လာပြီးယဟန္တာတို့မြည်တီမှာခြေမုံမရှိငါတို့ကအခုဟာဒေါသဖြစ်တာပဲမလို့ဘူးစထွေးဆွေးတာမကြိုက်တာရှင်တာစိတ်ဆုပ်တာထိတ်တဲ့နာလူတီကောင်းတွေကြောက်တာဒါဒေါသပဲတရားမလို့ဘူးဟိုဟာလိုတာလောဘပဲလောဘရောဒေါသရောနှမျိုးစလုံးဟာတိကံတရမိကံတရမေတ္တာဖူတာရီပဲအချင်းကြီးအလကားပဲဒါကြောင့်ငါတို့ဘုရားကငါတို့ထင်နေတဲ့ယန္တာတွေကိုလက်မခံတာအခုတော့ဘုရားကငါတို့ကိုတဏှာတို့အပြင်တင်ကြိုင်မှာတုတ်တန်ဒုတိဆောက်တည်ပြီးမှာမောရဏနုတ္တိပါမနာပွားမတ္တက
Bhavana Bhava Atuba Bhavana Bhava Atika Bhavana Bhava Morana Notadi Bhavana Bhava Dido Titana la day Pia Boak and Ngaru Paja so Turupa Yingarula Papu Mukamula, the Garagamari Suya no Mui Ti Mui like the light Mui Ti Tuka Tisalumia Pupa Mui Ti Mui like the light Mui Ti Don't set the bunga to Miao Pupa Buddha Patati Vipattana Ti Buddha Bhata Tia Atota Buddha Bhata Bodhinya Tisaleva Lileva Puleva Yabazi Chin Ajunga Dimpling Kuiva Tainiva Kagu Pyong Ta Melo Indri Yin Yesi Meka Peka Ukongo Dede Ta Se Guna Wama Tanya Miloniji Sha Yue Shu Na Wama Tida Yokdeya Tida Nandeya Tida Mamye Ra Yokna Anexa Tidang Sika Nisa Pwa Etang Buddha Bada Duye Dia Tia Atok Tia Taina Jala Yin Nyongda Gaita Buddha Ida Echina Pipola Sha Yue Shu Pop Bianania Gunyami Longiji Yona Dukha Pwa Idu Pwapa Mapa Atopa Idu Pwamya Ato Oriya Sula Tota Banlong Do Alo Tadu Nika Tok Tan Tin Chang Te Ma Okuna Shan Do Dui Shan Da Lu Tin Ni De Yan Da Be Lo Ong Mi De Tang Ro Ri Ho I Tok Tan Tin Chang Te Ma Kong Song Na Ya Ka Ni Bi Ma Ngru Pa Du Ta Titana Jangan La De Deng Shu Jaya O Edilu Pio Bi Ma Using A Tin Piaro Me
miêu tơ mi li tiệp miêu ta li tiệp ở dưới dọc là cái sẽ cố niệm lão sĩ để cái cấp bát đi à phù mã đi à tu đôn này à chín sinh ní mong nè liêm ya phía ba đồ đi đi à mà si ông tu li biểu bia si sẽ là bị đoạt cái ý sinh ní mong nè đồ à thông sản để miêu tơ mi à cái li mi hoa là thế ấy thì cái li à alo tiana prita pongdu Giêsu tu vi mà tu mía ấy thì cái li à tu mía mà hộ đi lô xin chỉ nó lông tuy qua cha ya o marana nu tadi qua ya ấy thì cái li à là ngà bê đi lô nó lông tuy à mi cái wo không thể thuê lại để à cả miêu gì nuôi gì thì sẽ bị mà 担心落嚟的，比的那个担心多比说米克人审判嘛，我公龙说烂不来的，个奴处的追的，个格里里啊奴处没收看咯，哦喂，都我呢我打我呢，我个罗米克人奴处都奴地呢收来的个我啦公也多的，奴说你的格里里哈。Yang nak berita dunia mahu ku mimi be ngabe di luar nalung tu ya mi kia wang kong thea tweet a khadong a kili ni ta ni mui de ma chi chi ne so ma chi lai de a kha mi kia a pyong ha ta pa wa la so a pyong ho de eri kili li go no chu chui ni de kili li a mungu do bu ấy cái lý à tu mía một mimi bé tia mà chỉ ông lo chung le ông nó ấy cái lý à chết ta này lạ ta dạo đó bị ya lạ ta này nết ta dạo đó bị tung nết ta chung nết ta cú nết ta sinh ngán nết ta sinh nết ta này mà nó sẽ nết bị khăn đi lên mà ấy cái lý à tu mía một hộp tu mía một mimi bé ấy đi lâu bắt mà ở ha ở dưới giáo tu đầy bàn miêu người số lạ túi nhỉ chuối nhỉ để ở dưới Brahma dưới ra tu mía màu mimi về lạ túi đi chuối ấy túi là xích caro bàn tích pro hi bia chi âm lại gặp đủ biểu là số Brahma ở dưới xích để miêu xích lù về mình nhìn bu bàn xích này tu ra nhau xích tu sen để dia si ma solo Eri kililia parma ayue ma pinya si ya pera parma ayue sei haram nyau sei lu ba menying bu da anisa anatta parma ayue niti da kong to de ka dudiya ayue ko tu yo ko yo ko da dudiya ayue yaw ni da tumia mo bu lo tiana prika to marana nukati pavana ဘုရားမိန့်ကြားတာဘုရားသားတို့သမီးတို့ဘုရားယောဂီတွေဒီလိုဆင့်ခြင်းနှလုံးသွင်းကြရအောင်ဒုတိယရွယ်ရောက်နေတဲ့အခါဒုတိယအရွယ်ရောက်နေတဲ့အခါပန်တေပရောဟိပြန်ရှင်းမှတ်တရားဘယ်လိုပြောလဲဆိုတော့ ဒုတိယအရွယ်မှာတော့မောဟတကောင်လို့ပဲအားရရှိတယ်မအားဘူးမနာရဘူးအလုပ်အိမ်မတန်များတယ်အိမ်မတန်များဉာဏ်နဲ့ပြည့်စုံတယ်အားရရှိတယ်မနာရဘူးတဲ့ပထမအရွယ်တော့မောဟတကောင်လို့ပဲပထမ sorry မာတယ်ပထမအရွယ်ကျတော့မြောက်တကောင်ရဲ့စိတ်လို့ပဲဒုတိယအရွယ်ကျတော့မောဟတကောင်လို့ပဲဒုတိယအရွယ်ကျတော့မောဟဟုတ်တယ်မအားဘူးတဲ့ဒါအလုပ်လို့မရတဲ့အလုပ်တွေနဲ့
ဒုတိယအရွယ်လဲနွားတကောင်လို့ဆိုတာလဲအနိစ္စအနတ္တအဲ့ဒါသူများမဟုတ်ဒီလမ်းစဉ်ကဟောဒီလို့မြေကြီးကိုလက်နေပုတ်လိုက်လွယ်မလားအဲ့ဒီငါတို့လမ်းအဲ့ဒီလမ်းစဉ်ကလွယ်ပါမလားဗျာမလွယ်ဘူးပထမအရွယ်ကုန်ဒုတိယအရွယ်အနိစ္စအနတ္တကုန်သွားပြီတတိယအရွယ်ကိုရောက်သွားတတိယအရွယ်ရောက်နေတာဟာသူများမဟုတ်မိမိပဲတတိယအရွယ်ရောက်တော့တီစောတတ်တယ်နေသွားတယ်ပူတတ်တယ်နေတော့ချမ်းတဲ့အခါတန်ရှင်းကြီးတွေရေမိုးချိုးတွေလည်းနေသွားတယ်အဲ့ဒါဝတ်ထားတဲ့အင်ကြီးတွေကကြားလာတဲ့အခါနန်တယ်အဲ့ဒါမြည်တွေလည်းရောသားတွေရောသမီးတွေရောအနာမကတ်ချင်ဘူးနန်လို့အဲ့ဒါလမ်းသွားလို့ရှိရင်တော့တောင်မွေးသုံးချောင်းကြီးသွားရတယ်စရာဒုပ္ပလဥမင်းရင်ရောနေတဲ့အရွယ်အဲ့ဒါသူများမဟုတ်ဘူးမိမိပဲဒီလိုနှလုံးသွင်းရအောင်မြည်တွေကသားတွေသမီးတွေကပါပြောလဲငါတို့အလုတ်သွားကြရှိသေးတယ်မိဖွားဟောတာလေးကိုစောင့်ပေးအောင်ဟောတာလေးကိုကြည့်ပေးအောင်ဟောတာကိုစားတော့ဆိုပြီးမှတခါတည်းအလုတ်သွားကြတယ်အိမ်မှာပဲစောင့်နေရတယ်ဟောတာစားတော့ဆိုဟောတာပဲစားရတယ်ဟောတာကြည့်ပေးဦးတော့ဆိုဟုတ်ကဲ့ဆိုကြည့်ပေးရတယ်မိလေးထင်းပေးဦးတော့ဆိုဟုတ်ကဲ့ဆိုအဲ့ဒီလိုစောင့်ပေးရတယ်အဲ့ဒါကြောင့်ပန်တေပရောဟိတ်ပညာရှိမှတ်တရားတတိယအရွယ်ရောက်တဲ့အခါအင်မာဆောင်နဲ့ခွေးတကောင်လိုပဲတတိယအရွယ်ရောက်တဲ့အခါဘယ်လိုလဲအင်မာဆောင်နဲ့ခွေးတကောင်ဟုတ်တယ်အဲ့ဒါတာရီတမီးရဒါကြည့်ပေးပါဆောင်ပေးပါဒါစားပါဆိုသူတို့ခံနေတော့အဟန်နဲ့ချောင်းနေတဲ့ဆိုးအာရင်ကုန်ခန်းကအဆိုးအာရင်နေတဲ့ချောင်းလေးဆိုတွေးပေါင်ချင်းတိုင်းကကြာစားရင်လာအာမဖြစ်တော့ဦးတတရားအရွယ်မှာအဲ့ရေခဏမချိုးနေတဲ့ခါနဲ့သူများလည်းမကန်နေတော့ဘူးတခါမှဝူရေချိုးရတယ်ဒါပြုစုပေးရမှာငါတို့တာရီတမီးရတောင်းဒီတတရားအရွယ်ဟာအနိစ္စအနတ္တတစ်တန်းကုန်ကံကုန်နှခေါင်းပါစအတိရှုရက်တော့ပြီးတီတာသူများမဟုတ်မိမိပဲဒီလမ်းစဉ်ကမလွယ်ဘူးဒါကြောင့်တီသွားတဲ့အခါလူတီကောင်မသားကိုအင်ပေါ်မှာအကြောင်းပေါ်မှာပက်တော့မှကြာမထားဘူးအများဆုံးမော်တော်ကားပေါ်မှာရောက်သွားပြီတင်းချမ်းရောက်သွားပြီတင်းချမ်းရောက်တဲ့အခါထင်းမှုပေါ်မှာတင်းလိုက်တာမွေးတွေရှို့ပလိုက်တော့ဝုန်းဒါလောင်မီးတွေလောင်လူတီကောင်ပြီးတော့ဘာကိုစလောင်သွားလဲလောမအမွေးတွေကိုလောင်သွားတယ်မြစ်တော်မွေးမြေခုံမွေးနှခမ်းမွေးမုတ်စိမ်မွေးစပီမွေးတွေအမွေးတွေအကုန်လုံးပြီးသွားတယ်ငယ်တာတိတိလေးတွေလောင်သွားတယ်နေရွေဖျားနှခမ်းဖျားချီဖျားလေးဖျားတွေငယ်တယ်အကုန်လုံးချီလေးတွေကုန်သွားတဲ့အခါချီစလုံးတွေလည်းအကုန်ပေါင်းနေလည်းအကုန်တော့တခါတည်းခဏကျတော့မွေးတွေတအားလောင်တော့ဖုံးဆိုပေါက်သွားတယ်အုံတော်လေးပေါက်တော့ဘေးတွေထွက်သွားတယ်အဲ့ဒါတဆူဝါးတွေနဲ့ထိုးအပေါ်မှာတင်းပြီးနောက်ခဏနဲ့မွေးဝုန်းတီစောလောင်တော့ခါကြီးပြက်သွားတယ်မိမမှာတင်းယောက်ျားမှာရင်ကြားတဲ့ရည်တွေများလို့အစီတွေများကြာပင်ကြာညာတော့လည်းတခါတည်းတီစောတွေလောင်တာကျုံ6တွေ့ကြာသွားတဲ့အခါတင်းနေရောရင်နေရော6တွေ့ကြာသွားတဲ့အခါမီးခိုးနေပြပဲဖြစ်တော့တယ်လွာရိုးတွေတိုက်တဲ့အခါမီးခိုးလည်းမရှိတော့လေလည်းမရှိတော့ဒီလိုကုံအောင်ဆုံးအောင်အနတ္တဆိုင်အောင်အနိစ္စမြင်အောင်တည်သွားတဲ့အခါဒုက္ခမြင်အောင်ရှုမှတ်ကြတယ်နောက်တစ်မျိုးနောက်တစ်ပုတ်တခါပထမအရွယ်လာသွေးတွေကျွဲတယ်သူများမဟုတ်မိမိပဲဒီလိုနှလုံးသွင်းရအောင်ဒုတိယအရွယ်ရောက်ပြီးအားရှိတယ်အလုံးမအားဘူးနွားလို့ပဲတတိယအရွယ်ရောက်ပြီးတစ်တန်းကုံတော်မယ်ကံကုံတော်မယ်နှခုံးပါးစပ်တတိယအရွယ်မှာနှခုံးဦးမဲ့ဦးပြီးနာမယ်နာပြီးရင်တည်တယ်တတိယအရွယ်တည်သွားတဲ့အခါလူတီကောင်ကိုကျောင်းပေါ်မှာအင်ပေါ်မှာပဲတော့မှကြာမထားဘူးအမြန်ဆုံးကားပေါ်မှာတင်းချမ်းရောက်သွားပြီဟေးမြည်ကြည့်တူဆိုတော့တခါတော့ပေါ်ပြတယ်တန်တွင်းနဲ့ပေါက်ပြတယ်တူကိုတူတယောက်တည်းလည်းတူတယောက်တည်းမောလို့ရှိရင်လှက်တူတော့ခါလောက်နေတော့မတာကောင်တခါတည်းလူတီကောင်ကိုကျင်းထဲမှာထည့်လိုက်တော့ဟေးနင်းသူမျက်နှာနောက်
နောက်ဆုံးကြည့်ရအောင်ဆိုရင်အကောင်းဖွင့်ပေးလို့ပြောတဲ့အခါကျတော့ဒါတွေနေခုတ်ပိတ်ထားတော့ဒါရင်တော့အဖုံကြီးကိုဆောင်းကန်ပြီးမှဖွင့်ချလိုက်တာခါလေးထောင်းကနေဆိုအပုံနဲ့နေရထွဲလာတော့စထွေးတွေထွေးမြည်ကြီးဖို့ခြေထောက်တွေနဲ့စထွေးဆိုတော့မြည်ကြီးတွေပို့ပြီးတဲ့အခါလူတေကောင်ဟာမသိခင်တော့ပါစားတယ်လေဆိုတော့မြည်ကြီးကပေါက်တဲ့စပါးပင်ကဖြစ်တဲ့သမင်းကိုစားတယ်မြည်ကြီးကပေါက်တဲ့ဟင်းတွေစားတယ်တတန်ကုန်ကံကုန်တဲ့အခါမြည်ကြီးတွေကိုထဲလိုက်တဲ့အယူတွေရောအသွေးတွေရောအသားတွေရောအလုံးဟာမြည်ကြီးပဲဖြစ်သွားတယ်စောစောကမိကိုနေပြပဲဖြစ်တော့ယောက်ျားလည်းမရှိမိန်းမလည်းမရှိခုတော့မြည်ကြီးဘဝမြည်ကြီးထဲမှာကြာလာတယ်မြည်ကြီးပဲဖြစ်သွားတယ်ဒီလိုကုံအောင်ဆုံးအောင်မုံအောင်ရှုလိုက်တယ်ဒီလိုမွေးလိုက်သေးလိုက်ဘာကြောင့်ဖြစ်ဒသနာပြုကြတဲ့ယဟန်30ကမွေးတည်ဖြစ်တာလောဘဒနာဒီဟုတော့တမှုရိယသစ္စာကြောင့်မွေးတည်ဒုက္ခသစ္စာမြင်သွားတယ်အကြောင်းတမှုရိယသစ္စာကြောင့်အကျိုးမွေးတည်ဒုက္ခသစ္စာအကြောင်းမိကသစ္စာကြောင့်အကျိုးနိရောဓသစ္စာအကြောင်းတရားအကျိုးတရားအကြောင်းတရားတွေမြင်တဲ့အခါဒုက္ခအတ္တစာမြင်တဲ့အခါဘောရိညာရတဲ့အခါဝိပဿနာပညာကတရားခံတမှုရိယသစ္စာမိကသစ္စာပယ်တတ်တိုင်းနိရောဓသစ္စာဆိုင်သွားတယ်ဒီလိုအကြောင်းတရားအကျိုးတရားအကြောင်းတရားတွေမြင်ပြီးမှလုတ်တမြဒုက္ခမွေတိတုတ်တန်တင်ကြိမ်ထဲမှာရေးလေးကနာရှုမှလိုက်တဲ့အခါလုတ်တမြဒုက္ခဤကောဒုက္ခသစ္စာဤကောတမှုရိယသစ္စာဤကောမိကသစ္စာဤကောနိရောဓသစ္စာ၄ပါးစုံမှတရားဟုတ်တယ်သစ္စာ၄ပါးမြင်ပြီးတဲ့အခါအတောကိုမှတင်ချိန်ထဲမှာအကုန်လုံးရှမ်းတာတွေအကုန်လုံးဖြစ်သွားကြတော့ရန်တာတွေအကုန်လုံးအတော်ကုန်ရန်တာတွေဖြစ်သွားကြတယ်။အိုကြရအောင်နိဗ္ဗာန်ဟာလက်တကံမဟုတ်နိဗ္ဗာန်ဟာလက်တလုံးအတုပါကိုဝိပဿနာတော့နိဗ္ဗာန်မှာဆိုတုတ်တန်တင်ကြိမ်ထဲကရှမ်းတာ30ထိုးနိဗ္ဗာန်လက်တကံမဟုတ်နိဗ္ဗာန်လက်တလုံးအတုပါကိုဝိပဿနာတော့နိဗ္ဗာန်မှာဆိုအတုပါဘာကြီးနဲ့တူစိန်တုံးကြီးနဲ့တူစိန်တုံးကြီးကိုရကြီးတုံးကြီးကိုချသဘောကြမကြပါဘူးမတတ်နိုင်ဘူးကိလေသာတေအတုပါပြေတင်ကြိမ်ကြီးကိလေသာရွာထဲအိမ်ထဲမြို့ထဲမှာပြတုတ်တန်တင်ကြိမ်ချစ်တလန်းတင်းတန်မကထဲဘုရားရှိစဉ်အခါတုန်းကဒီရောစကျုံမြို့တုတ်တန်တင်ကြိမ်ထဲမှာတိမှာမြတ်စွာဘုရားကိုယ်တိုင်တင်ကြိမ်မှာကြွားပြီးမှနန်းတွင်သူနန်းတွင်တာမြို့သူမြို့သားရွာသူရွာသားတောကျောင်းဖုန်ကြီးရွာကျောင်းဖုန်ကြီးမြို့ကျောင်းဖုန်ကြီးရောအကုန်လုံးကြွားမှာဗုဒ္ဓမြတ်စွာဘုရားအခုနဘုရားဟောတဲ့ရှုခွင့်ကိုရှုပွားစေတယ်ပထမအရွယ်ဒုတိယအရွယ်တတိယအကုန်လုံးရှုပွားရှုရအနိစ္စတွေအနတ္တတွေဒုက္ခတွေမြင်ပြီးမှရရှိစုမြို့တုတ်တန်တင်ကြိမ်ထဲမှာ
南တွင်သူနန်းတွင်သားမြို့သူမြို့သားတွေတော်ကြောင့်ဘုန်းကြီးရွာကြောင့်ဘုန်းကြီးမြို့ကြောင့်ဘုန်းကြီးကမ္မထံဘုန်းကြီးအကုန်အလုံးဟာပုထုဇဉ်တယောက်ပါမရှိဘူးသုလတောတာပံတတကတုံတောတာပံကောလံကောလာတောတာပံဧကပိစာတောတာမတောတာပံတရာကတူချူဘုန်းကြီးတွေရဟန္တာဖြစ်သွားတယ်အဲ့ဒါအခုရဟန္တာ30ရောမြို့သူမြို့သားရောနန်းတွင်သူနန်းတွင်သားရောတော်ကြောင့်ဘုန်းကြီးရောအကြောင်းဘုန်းကြီးမြို့ကြောင့်ဘုန်းကြီးတွေရောရဟန္တာဖြစ်တာဘယ်နေရာမှာလဲစိတ်တာထဲမှာလားအကြောင်းမှာလားမြို့မှာလားရွာမှာလားပြောမိနေတယ်တုတ်တန်တင်ချမ်းကအချစ်စရာရွာထဲမြို့ထဲအိမ်ထဲမှာကအကြောက်စရာတုတ်တန်တင်ချမ်းကအချစ်စရာဘလူကြောင့်လဲဆိုရွာထဲကမြို့ထဲကအိမ်ထဲကလူအရှင်နေမဟုတ်ဘူးလားယာလူအရှင်နေမဟုတ်ဘူးလားလို့အဲ့ဒီလူတွေဟာလူရင်လူတလို့အတန်တမျိုးနဲ့ပြောတယ်လူရင်မလို့တော့ဘူးဆိုအတန်တမျိုးနဲ့ပြောတယ်လူလို့ရှိရင်မျက်စိမျက်နှာကတမျိုးကြည့်တယ်မလို့လို့ရှိရင်အမူအရာတွေကတမျိုးမပြဘူးလားယာပြပါဗျာလူရှင်တွေသူတို့လက်တွေကဓာတ်တွေတုတ်တွေမကန်နိုင်ဘူးလားယာကြောက်စရာမကောင်းဘူးလားယာအင်မတန်မှကြောက်စရာကောင်းတယ်ဒုက္ခတင်ချမ်းကြတော့ပြောပါလဲခုနဆိုတာချစ်စရာပါကျန်တဲ့သူကအိတ်ငိုက်နေလို့မပြောလားယုံကုန်ပဲပြေးမလဲတောနေတော့ကြောင့်ရောက်ဖို့ပဲနိဗ္ဗာန်ပဲပြေးမလဲပွားနေတော့ကြောင့်ရောက်ဖို့ပဲတေယကိုကရအောင်နေပါယဟန်30ဟာအရိညကိတူဒီတော့ရဆောက်တည်တဲ့ကတိုင်းတမထအထွေထစ်ကိုရောက်တဲ့ကိလေသာတွေငုံနေတယ်အဲဒီကသူတို့ရဟန်တာလို့ထင်တယ်ဘုရားဖူးတော့ဘုရားလက်မခံဘူးတုတ်တန်တင်ချိုင်ထဲမှာဗာပြောလဲဆိုတော့တောတာနိကဒုတိဆင်လာတင်ချင်ကိုပြောတာတုတ်တန်တင်ချင်ထဲမှာတရားတွေအာထုမရဏနုပတိပါဝနာအာထုအစအလေအဆုံးအာထုလိုက်တဲ့အခါသူလည်းမဟုတ်ငါလည်းမဟုတ်အဝိဇ္ဇာကြောင့်တမှုရိယဒုက္ခသစ္စာမွေးတိဒုက္ခသစ္စာမြင်ပြီးမှသူတို့အလုံးရဟန္တာဖြစ်သွားတာမဟုတ်ဘူးလားအာရဏိကေတူတင်အစသူတို့ဆုံးသွားတာကသောတာနိကတူတင်ဒါကြောင့်တရားကောင်းစဉ်ကအာရဏိကေတူတင်မှာသောတာနိကတူတင်လို့ကောင်းစဉ်မပေးဘူးလားပေးပါဗျာနောက်တစ်မျိုးနောက်တစ်ပုဒ်ကစိန်တုံးကြီးကိုရာကြည်တုံးကြီးကိုချရဟန္တာဖြစ်သွားပြီဆိုတော့တမထတွေဒုသေးလားရဟန္တာဖြစ်သွားပြီဆိုတော့စိန်တုံးကြီးကိုရပြီတဲ့ကျင့်တုံးကြီးကိုချပြီးဣတိဤတို့ယနေ့ယခုတရားနာပရိသတ်အပေါင်းတို့ကိုမိသားစုတပွဲဆွေမျိုးတွေတပွဲမေတ္တာရှိတကရုဏာတရားဖြင့်ပုထုဇဉ်ဘဝမှာရဟန္တာဖြစ်သွားတဲ့အလုတ်ပေးဝိပဿနာတရားကိုမေတ္တာရှိတကရုဏာတရားဖြင့်ကောင်းစွာမတွေ့တင်ပြခဲ့ပါပြီတော့အံတည်းပြရည်တော်တို့သည်ပြုပြီးပြုဆဲပြုလက်တံကုသိုလ်ရဲ့ဆုစုတို့ကိုတံပြန်ဆိုရအောင်ကုသိုလ်ရဆိုတော့ကုသိုလ်ဝေရအောင်ဆိုရအောင်ကုသိုလ်အမြတ်ကုသိုလ်အမြတ်ကုသိုလ်ယူရောကုသိုလ်အမြတ်ကုသိုလ်အမြတ်ကုသိုလ်အမြတ်ယူရောကုသိုလ်အမြတ်ကုသိုလ်အမြတ်ကုသိုလ်
တွေအမျိုးသားတွေတတဝါတွေမြတ်ပြမာရီချမ်းသာတယ်ဘုရားသာသနာရှိလို့ရှိရင်ဗုဒ္ဓဆိုတာဟာဖေယသာသနာဆိုတာအဆုံးအမစီတံကြာမြင့်စွာတိတ္တုတည်ပါစေချမ်းသာဖို့ရာကုသိုလ်ရာကုသိုလ်တိုးအောင်ကုသိုလ်များအောင်ဘုရားသာသနာတန်ပြန်ဆိုရအောင်ဩရအောင်ဗုဒ္ဓသာသနာစီရန်ဒိဋ္ဌတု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 Yeah.